蛇皮片管用没有？哎哎哎，大多大多，买着来了嘛喽。赶紧的。哦，哦，我也露心田嘞，你那不是拉郎的？我也。小马，小马，你妈哩？妹妹，妹妹没来？这咱妈我姑妈没注意到的，妹妹，妹妹没来？好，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 乖，妈没养马，妹妹，妹妹吧，妈没。所以呢？哎呀，我不出来干嘛哩呀？我不啊哩，妈妈没哎，妈没，妈没得米，妈没得米。我说啊，林妹没得吧？妈没哎，我林妹来听嘛，我哎你来听妈没哎，我当然没喏。你吧，林妹，你吧，妈没哩，当然得米，现在对着你呢，啥拿家拿呗，妈没当然得米哦。都来哩，你人家好像林妹妈没，我哎侬也在让家公，我林妹当然没喏妈没。你吧，林妹，林妹，林妹。安尼母哩，怎么又闹要开的嘞？哈，好安尼母，干啥事都来？安尼母，最近哪里事呢？哎呀，蛮难骗哦。好安尼母，我尼啊，撇开了干啥嘛？怎么果然一下倒开了啦？哈尼啊，打开了啦？哦，蛮尼啊哩，东来怎么呢？咖啡山那都多大个？嗯，那大个。哎呀，让我带去吧。哦 ，coffee 也让我带去，都来倒吧。怎么样？哎呀，没倒得吧？你莫哎。哦，哎呀，那怎么搞不嘛？哎，表吧。哦，表怎么样？哎，偏要你哦。明年怎么不上我们来了？俺的莫随便倒嘞，谁来收嘞？他讲了，怎么过来了？俺的莫多多的表来没啦？俺的母啊，怎么有？有些面跟爸妈们撇色讲，阿爸娘娘当然没家讲，怎么？好个吧，你母，怎么拿来吧？怎么来哩？我哥阿哥拍片买么地了？俺爹钱哩呀？苏兰明奶来多阿咪妈，俺一路没有撇着说哩。不，我怎么钱呀？俺的母应该拿老来开完了。好，他们来开路呀吧，你们。懂，哦，他们，我都看到了，看到没呢？好给力哦！那看到了，看到了。妈的，谁弄的啦？好的，我猜一猜要哪路的。这边到不了米耶，一年收嘞。好看吗？姐，我对着呢，我对马叔路啊，你拉开啊呢，我到。哦，一四年的厘米的嘛，我对着呢，是的嘞。哎，俺就嘛，衣裳好品没？哈，马姐也两好大，衣裳好薄。哎呀，米薄嘞，米薄呢对马叔路。哦，米薄呢对马叔路。好，好，哦，马姐。妈这个第二单的，我俺们比人花的那把哎，里面嘞花的那么把子也讲的，啊，后头的路啊，里面他妈骗你了，笑啦！哦，他包包皮，他包包皮，恐怕没包包皮，咱俩打包的，这手机啥的呀，我还没摘过呢，都落在家，妈你也别摘的，你说啦，都干的都烂啦，
ว่าตามอย่างนู้นเลยเนี่ยแม่จีเจ้ารักมาเลยทายแม่วิบูเธอจะไอ้ลมห้องเลยกินไม่มาที่ตรงมาเลี้ยงเดียวที่ชีร่าสุดก็จะซื้อตัวมาสู้รู้ป่ะโอ้ตอนนี้ไม่ยาวเนี่ยละอยู่อ่ะวิบูวิบูตัวมึงไม่ได้ขอได้ฮะไอ้เนี่ยมันดูมันไม่ใช่ทีเนี่ยว่ะตะกายเลยไปทันแล้วสิหอดเลยกูไม่ใช่หรอกทีเนี่ยจ้องบาสะลงจ้ะพี่ทําอะไรไม่ใช่ขอโทษครับอย่าถึงผมพูดได้ป่ะไอ้เนี่ยมันไม่ใช่ทีเนี่ยโหไม่รู้อ่ะမင်းသားရဲ့မျိုးတွေလာမဟုတ်ဘူးဗျဟိုကျွန်တော်ကလည်းသူ့လာစားဆရာသူတို့လည်းဆရာလိုပဲအကျွေးရှင်နေသူတွေဟာဘလားရောဒီကောင်မြေလံပြီးတော့ရှာဟုတ်ကဲ့မတွေ့တွေ့အောင်လာရှာပါဟုတ်ပြီလားဟုတ်ကဲ့เมียนตัวจะช่วยพัฒนาตัวนี้ต่อสิหอบเด้อกวยตู้ตะติปูทามาผิดออกตัวเอาล่ะตินี่เอ๊ะว่าไอ้เดี๋ยวบาซิตูไม่อยากเลยอ๋อบ้ามาไม่ซีซั่นแน่တော့อ๋อฮันนี่เปลี่ยนอย่างนี่ล่ะอ๋อไม่อยากดีกว่านี่อ๋อนี่ๆอ่ะสรุปเสียเสียจะตั้วหลุดเนาะครับปูลาตะเมอันนี้หมอคันตั้วลาชิเสียเลยอันนี้หมอเองไม่มีเลยล่ะไม่ติดชอเลยลาตะเมอันนี้โมคันเนี่ยโหยูๆชินๆนี่เนี่ยหนีจริงๆเลยเนาะอันนี้ก็ตะมีปูอันนี้โมตะคูละเปลาะไปอ่ะสิหอบเปลาะอ่ะอันนี้โมบาญ้าเลยโอ้ตะมีเลหันนี่เนี่ยปัดตะไปผิดๆขะเนี่ยอย่าอาลงด้วยตะมีปูอันนี้โมอ่ะต้องมามาเลยใช่ဟန်နီနဲ့ပတ်သက်ပြီးဖြစ်ပျက်ခဲ့သမျှအရာအားလုံးတွေဟန်နီကိုစားအန်ဒီမိုးကတောင်းပန်ပါတယ်လို့ဟာအန်ဒီမိုးကလည်းတောင်းပန်ဆရာမလို့ပါဘူးဟိုဒါကတမျိုးအချင်းချင်းဖြစ်တဲ့ကိစ္စလေးဟိုတကယ်တောင်းပန်ခြင်းတော့ဆုလက်မရတောင်းပန်ရမှာပါအန်ဒီမိုးကတောင်းပန်ဆရာမလို့ပါဘူးဟိုတမီးငရဲကြီးကြီးကုန်ပါအောင်မယ်အန်ဒီမိုးရယ်နော်ဟုတ်တော့လဲဟုတ်ပါတယ်ဒါပေမဲ့အန်ဒီမိုးကဟန်နီရဲ့အုတ်ထင်းသူမိပါလေအားကြောင့်အုတ်ထင်းသူမိပါရဲ့လားညီမဟုတ်ဒီလိုမျိုးကြတော့တမီးဆုတ်လက်မျိုးသဘောကျမိရဲ့သူ့မှာခရီးဆိုင်ပြင်မဲ့အမေရှိရဲ့လေတမီးပို့မအောင်မိပါတယ်ရှိကြတယ်မလားဟုတ်ကဲ့ရှိပါတယ်ဒါပေမဲ့အဖေကတမီးငငယ်လေးတွေကဆုံးသွားတာမိရကြတော့အဖေမဆုံးခင်ကနေကကွဲသွားတယ်လို့ပြောတာပဲ။အဲဒါကြောင့်တမီးကအတော်နဲ့နေနေရပါနေမို့။ဟုတ်။ဟော။ဒါဆိုလို့တမီးကိုအနီမုံမေးစရာတခုရှိသေးတယ်။ဟုတ်အနီမုံမေးပါရပါတယ်။အတီမုံလေတမီးတို့အိမ်ကိုရောက်တော့အနီမုံရဲ့ငငယ်တော့မိဆွေမျိုးသမီးတယောက်နဲ့တွေ့တယ်။ကွာလေအသက်တော်တိတ်မကြီးသေးဘူးလူကလည်းမပင်မဝပဲအချက်ကလည်းပုံမှန်သူပြောတာတော့လေသူမျိုးအိမ်မှာအင်းကြီးလာတယ်လို့ပြောတယ်တမီးဟောအဲ့ဒါဆိုရင်ဒီဟိုအတော်စီကိုအင်းကြီးလာအင်းကြီးရဲ့သူကတယောက်ယောက်ဖြစ်မယ်တင်နေဟိုတမီးချမ်းမီးကိုအတုံးဆိုင်ဖက်လာတော့ကအတော်ကအိမ်မှာတယောက်တည်းကျန်နေရလေးရနေဘူးဟုတ်လားတမီးอ๋อ
။အနည်းကိုအနည်းမဖုံးဆက်လိုက်အောင်ပဲ။ဟောတမီးပို့အချိန်ရသေးတယ်မလား။ဟုတ်ကဲ့ရပါရဲ့နီမ။ဟနီတမီဘယ်ရောက်နေတာလဲတမီရောက်တဲ့နေရာနေအရင်ကချက်ချင်းပြန်ခဲ့လိုက်တမီဟုတ်ကဲ့တော့ကြပြန်လာခဲ့ပါမယ်မမီဒါပဲနော်အန်တီမိုးကပါတယ်လေအေးအခုပြန်လာခဲ့ဖို့ပြောနေတာဘာကိစ္စလဲမသိဘူးဘာကိစ္စပဲဖြစ်ထားလိုက်ပါအရေးကြီးတာကစောနာပေးထားတဲ့ဂတိဒီလိုလို့လေအဲ့ဒီစကားဟန်နီဘက်ကပြောမယ့်စကားပါနော်ခုနေတာဂတိတီးပါစေတင်စီရမယ်ကတိကတိကတိဟုတ်ဟုတ်ဘလို့အိမ်ကိုရောက်နေရလဲယဒါပဲပြန်လာတာလေဟန်နီဟိုဟိုလေဟိုအပြင်ကပြန်လာတာပေါ့မမီရဲ့နေရာစလုံးရှိတော့စကားခဏပြောကြရအောင်လာဟိုမှာခဏထိုင်ကြမယ Mamie, she may mean me. Oh, is she a tight killer? Oh, yet, I'm a tight kill. You're a tight kill. Honey, I am a tight kill. Who's in my yarn? It isn't an air. Hello, shimmer. Oh, Tommy, I'm a baby. Tommy, no coffee to that, okay, Asa.မမီးကအဲ့ဒါဘယ်လိုလုပ်သိနေရလဲ။ဟန်နီအခုချိန်ကမေးခွန်းတွေပြန်မေးနေရမယ်ချင်။မမီးမေးတာဒီဖြစ်ပြက်မှာတာဝန်ရှိတဲ့သူဟာဟန်နီနဲ့ပိုနှစ်ယောက်တရားတယောက်ပဲ။အဲ့ဒါသိကြတယ်။အဲ့တော့ဟုတ်လားမဟုတ်ဘူးလားဆိုတာမမီးကပြော။ဟမ်မမရတမီးတို့နေရာစလုံးချစ်ချစ်ခင်ခင်နဲ့ရှိနေစေချင်တာ။ရုပ်ဆောင်အလုပ်တွေလုပ်ရင်တိုးတက်အောင်ကြိုးစားကြစေချင်တာ။အာမဟုတ်တဲ့အသေးဖွဲ့ကိစ္စလေးတွေကိုပုံကြီးချက်ပြီးရန်လောက်တာမျိုးမဖြစ်စေချင်။နားလည်ကြလား။ဟုတ်နားလည်ပါတယ်။ဟုတ်အင်ဂျင်နီယာ။အတော့ခုကစပြီးညီမတွေလိုချစ်ချစ်ခင်ခင်နေသွားနိုင်အောင်နေအောင်စလုံးစူးစမ်းကြပါပြီးတော့အနုပညာလောကမှာနာမည်ပြတ်မရှိအောင်စူးစမ်းပါဟုတ်ပြီလားဟုတ်နေကပါမကြည့်ဦးတော့ပေါ့နေပြည့်စည်မှဖြစ်မယ်